နိုင်ငံတကာအစိုးရတွေအဖွဲ့အစည်းတွေရဲ့ချင်းငွေနဲ့ထောက်ပံ့ငွေတွေကိုသုံးစွဲနေတဲ့အစိုးရဝန်ကြီးဌာနတချို့မှာမတ်တမာမှုတွေလေလွတ်ဆုံးရှုံးမှုတွေရှိနေတယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်သူရဦးအောင်ကိုကပြောလိုက်ပါတယ် RFA သတင်းတော်ကိုမျိုးတန့်ခိုင်ကသူရဦးအောင်ကိုတွေ့ဆုံမေးမြန်းထားပါတယ်ရှင်မြသူအောင်ကမင်္ဂလာပါခင်ဗျမင်္ဂလာပါဟုတ်ကဲ့ဒီအငယ်မနေ့ကပေါ့နော်ဒီပြည်သူ့လွှတ်တော်မှာဒီအစိုးရရဲ့ဒီနိုင်ငံသားချင်းငွေတွေသုံးစွဲမှုပေါ်မှာအလူလွင်ရှိနေတယ်ဆိုပြီးထောက်ပြတဲ့မေးခွန်းနည်းနည်းနဲ့တွေ့ရပါတယ်ခင်ဗျအဲ့ဒီမေးခွန်းဘယ်လိုမျိုးဟိုတွေ့ဟိုဖြစ်ပေါ်လာလဲဆိုတော့အဲ့ဒီအကြောင်းလေးကိုနည်းနည်းလေးရှင်းပြပြပါခင်ဗျ2011ခုနှစ်ပေါ့ဒီမနေ့ကဒီမိုကရေစီလမ်းကြောင်းပေါ်ကစပြီးတော့ဥတီတဲ့အချိန်ကစပြီးတော့နိုင်ငံကနေပြီးပါစီပေါ်ရေးပိတ်ဆို့မှုပါပဲအထွေပိတ်ဆို့မှုတွေရုပ်သိမ်းဖြေလျော့ပေးလာရှိပါတယ်တပင်းနဲ့တပင်းခုနနိုင်ငံကနေပြီးပါမြန်မာနိုင်ငံပေါ်ထောက်ပံ့ငွေတွေချင်းငွေတွေလည်းပဲကဏ္ဍလိုက်အလုံးကြီးနဲ့ပေးလာတာလည်းရှိပါတယ်သူတပင်းတော့ပေါ့လေခုနဥရောပသမဂ္ဂ EU အမေရိကန် USA နောက်ကမ္ဘာပံနိုင်ငံငွေကြီးရမှုမဖြစ်ပါဘူးလေ။ကမ္ဘာအဖွဲ့အစည်းတွေကနေမှာထောက်ပံ့ငွေနဲ့ချီးမွေးတွေပေးလာတာရှိပါလေ။အဲ့လိုပြီးတဲ့အခါမှာအပိုင်းနှစ်ပိုင်းရှိပါလေ။ပထမပိုင်းကတော့ပြည် state level လို့ခေါ်ပါလေ။နိုင်ငံတော်အဆင့်ကနေမှာအဲ့ဒီကမ္ဘာ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးမှထောက်ပံ့နေပြီးတော့ဖြစ်ပါလေ။ဒုတိယပိုင်းကတော့ section level လို့ခေါ်တဲ့ခုနဝန်ကြီးဌာနတခုချင်းလိုက်နောက်တိုင်းတိုင်းပြည်နယ်အစိုးရနဲ့ဖြစ်ဖြစ်ပေါ့လေအဲ့လိုဖွဲ့စည်းနေချိတ်ဆက်ပြီးတော့ထောက်ပံ့နေပြီးတော့ဖြစ်ပါတယ်အဲ့တော့ဒီကနေ့ထိပေါ့လေနိုင်ငံကပေးတဲ့အထောက်ပံ့ငွေတွေချင်းငွေတွေဒီဒေါ်လာ10ဘီလီယံကျော်လောက်ရှိသွားပါပြီနောက်ထပ်လည်းပဲအလားတူထောက်ပံ့ငွေတွေချင်းငွေတွေလည်းနော်ဆက်ပြီးမှလက်ခံရယူဖို့ကန့်နန်းထားတာလေပြုစုထားတဲ့ရှိနေကြောင်းသိရပါတယ်။တချို့ပိုင်းတွေမှာပြီးတဲ့ပိုင်းတွေမှာဝင်နေမြင်တာမျိုးမရှိပါနဲ့သုံးဆွဲကြတာရှိပါတယ်။မှာပေါ့တိုင်းဒေသကြီးပြည်နယ်လူထုကသူ့ဒေသဖွင့်ဖို့တဲ့သုံးဆွဲခါမှာလုပ်ငန်းတွေအကောင်တွေပေါ်တဲ့ခါကျမှပဲသိရတယ်။ခုနထောက်ပံ့ငွေချိွေဘယ်လောက်ရလဲ။ခေကနာတွေမှာဘယ်လောက်သုံးမဆိုအသေးစိတ်ပေါ့နော်။လုပ်ငန်းစီမံချက်ကိုဒေသခံပြည်သူတွေဒေသခံတမှုဖွဲ့စည်းတွေမသိရတာများပါတယ်။ဝင်နေမြင်တာမှုရှိတဲ့ခါကျတော့ခုနလေလွင့်ဆုံးရှုံးမှုတွေလည်းဖြစ်ပေါ်လာပါတယ်။အဲတချို့ဆိုလို့ရှိမှာလေခုနဌာနစီဆိုပြီးမှ 10% ဖြတ်တာလို့နောက်ဆိုရင်နောက်10%နဲ့အစင်းစင်းဖြတ်တာနဲ့ပါလို့ဆိုရင်ဒီထောက်ပံ့ငွေချိုးတွေပေါ်မှာမြေပြင်ပြည်သူတွေပေါ်မှာအပြည့်အဝအကျိုးသက်ရောက်မှုမရှိဘူးလို့ဆိုပြီးမှခုနဝိမာန်ထောက်ပံ့ငွေရှိနေပါလေ။သို့သောထောက်ပံ့ငွေချင်းငွေအမြောက်များရခြင်းအားဖြင့်ခုနအစိုးရအဖွဲ့ရဲ့ပေါ့နော်ခုနပေါ့ငွေကြီးအသုံးစိတ်ဘော်လုံးကအမှန်ကြီးမှလာပြီးတော့မှာခုနတစ်ဖက်ကလည်းပေါ့လေရေးခွက်စီဝါစနစ်ကိုအားနည်းတော့တာမျိုးဖြစ်နေပါလေ။ငွေအလုံးလိုက်ခဲလိုက်ကင်သုံးရတဲ့ပုံခုနသက်ဆိုင်ဝင်ထဏလိုက်တာဝန်ရှိတဲ့လူကြီးမှလည်းပဲငွေကြီးအလွဲသုံးစမ်းမှုတွေမတမာမှုတွေဖြစ်လာလေရှိပါတယ်ဒါနိုင်ငံကဖြစ်စီတဲ့တာရကလည်းဖြစ်ပါတယ်တောင်းမလို့ဘူးလေဒီထောက်ပံ့ငွေတွေပေါ်မှာရှင်းငွေတွေပေါ်မှာခုနတိကဝင်လင်းမြင်တာမှုရှိအသုံးချဖို့နေ့ကအလေလွင့်နေဆုံးရှုံးမှုတွေအဟောတိကအသုံးစိတွေမဖြစ်ဖြစ်ပေါ်တာဝန်ရှိသူစစ်စင်ကနေမှာအဆက်မပြတ်ကြက်မှတ်ကိုခဲဘူးနံပါတ်3ကနော်ဒီ30ပြည်ပုံမှာလည်းပဲဟုတ်လားခုနဒေသခံပြည်သူလူထုကိုအသိပေးသူပဲ30ပြည်ပုံမှာလည်းလွတ်တော်ပြန်ပြီးမှအစီရင်ခံဖို့လိုအပ်တယ်ဆိုတော့မင်းကထောက်ပြနေပါတယ်ပြီးခဲ့တဲ့ဒီအမျိုးသားလွတ်တော်မှာလည်းဒီအမျိုးသားလွတ်တော်ဥက္ကဋ္ဌကဒီအစိုးရရဲ့ဘတ်ဂျက်တွေသုံးစွဲတာနဲ့ပတ်သက်ပြီးတော့ဒီဒီဘာမောက်တယ်ဆိုတဲ့စကားပုံနဲ့တင်စားပြီးနိုင်ငံတော်သမ္မတစီကိုဟိုတဝင်လာပေးဖို့ခဲ့တာရှိပါတယ်။အဲအဲ့ဒီနောက်ပိုင်းမှာအကြေအခုလိုထောက်ပြတယ်ဆိုတော့ဒီအစိုးရဘတ်ဂျက်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဟိုပြန်ကွဲအောင်အစိုးရဘတ်ဂျက်အသုံးချတဲ့နေရာမှာဘယ်ဝန်ကြီးဌာနတွေဘယ်အစိုးရအဖွဲ့တွေက
လိုအပ်နေတယ်လို့အကဲထင်ပါလေခင်ဗျာကုဒါပါလေဟိုအဲ့လိုထုတ်ပတ်ငွေတွေချင်းငွေတွေဘတ်ဂျက်တွေလုံးလိုက်ခဲလိုက်တုံးစရာကြတယ်ပညာရေးဆိုရင်45ဆတုံးစရာလေကျမ်းမာရေးလည်း20 30 40ငါတို့တူပြီးတုံးစွဲနေတယ်ကျန်တဲ့ပေါ့ဟိုဆောက်လို့ရကဏ္ဍတွေပဲငွေကြီးကအစားပုံများစွာတူတဲ့တုံးစွဲတာရှိပါလေတုံးစွဲရှိတာကြတော့အဲ့ဒီမှာများများတုံးတွေအလီလွေများလည်းဖြစ်ပါတယ်အဲဆောက်လို့ရကဏ္ဍမှာကျလို့ရှိရပေါ့လေဟလာမပေါ့ပင်နေရပင်နေရပေါ့ပင်နေရအောက်တရားဆောက်တယ်ချိုးပါဆိုရှိပေါ့လေတရားကဟုတ်လား60ကုန်900မပြီးနေပြီတိုးတော့အပြီးမပြဘူးเนาะပြီးတယ်ရတယ်မပြီးပြဘူးမပြဘဲနဲ့ဒါအပြီးတက်ဖို့ finishing အတွက်ဘူးဘာနံဝင်ထက်လို့ရတယ်ဆိုတာเนาะတစ်ဖက်ကပေါ့လေနားလေးကနဲ့လက်ပါတောင်းကတုံးဆွဲလို့ရှိပါတယ်အဲ့လိုတောင်းတုံးဆွဲခါမှာအမှန်တကယ်တဝက်ချက်ကတိန်းတရာလောက်ဆိုတော့တောင်းတာတန်းတစ်ထောင်ကျော်လောက်တောင်းနိုင်မှုတွေ့ရတာရှိပါတယ်ဒါတော့ပေါ့လေဟိုဒါနဲ့ပတ်သက်လို့ရှိလေခုနတွေ့တော့မှာပဲတက်ဆိုင်ဝင်ထလာလို့ခုနကိန်းနှက်ချက်လက်အတိကျနဲ့ထုတ်ပြရတာရှိပါတယ်အဲခုနပညာရေးကဏ္ဍမှာလည်းပဲငွေတွေကအများကြီးတိုးတဲ့တုံးဆွဲတဲ့ခါကြတော့ဆောက်လို့တဲ့ကျောင်းဆောင်တွေအဆောက်အဦတွေကနော်အယူသေးမပြည့်မြင့်လို့ရှိပါတယ်ဒါမှမဟုတ်ခုနမျိုးတလုံးတော့ရည်ရည်ပဲမှောက်သွားတယ်လို့ဟိုကဥမာပေးပြီးမှတုံ့နှုံးကြတာဖြစ်ပါတယ်အမှန်မှပဲဘာမှပဲဒါနဲ့ပတ်သက်ပြီးတော့မနေ့ကတတိမိတိုင်းမိတဲ့ခါကျတော့ကျွန်တော်အနေနဲ့တော့ပေါ့လေဟိုစွန်ကြီးနောင်ပွဲတွေ့နေရတယ်လို့ဖြေလိုက်ပါတယ်စွန်ကြီးနောင်ပွဲဆိုတာတော့ဟုတ်လားဘုဒ္ဓဘာသာမြန်မာလူမျိုးတွေနဲ့ခုနပေါ့လေဒီဝိထုအစူးစူးသူတို့ဖိကြထားတယ်ပြိဖိထားတယ်ယဟန်တန်ငါးလေးသီလရှင်လေးယောဂီတွေလောက်ပါတယ်သို့တော့ပေါ့လေပူလည်းနဲ့ပစ္စည်းတွေကိုကရှိပါတယ်အဲ့ဒီခါမှာခုနကျေတဲ့ဒူဒီနော်ပါရီယဂုပကလူလူဥပဒကလူနဲ့နောက်ကနေတောက်ဆုပ်တန်းစီဘူးပြီးလူခံသွားလည်းရှိပါတယ်သို့တော်လည်းလူချင်းများတဲ့အနေနဲ့ကမတွမတွဝင်ကျန်တဲ့ပစ္စည်းတွေကိုလုံးတွေပါတယ်ကုလဲပေါ့လေကုလဲပေါ့ဘာသာငွေ30နဲ့ခေါ်လားဆွေကြီးလုံးပွဲကြီးလို့ဖြစ်နေတယ်လေတွေ့နေရပါတယ်လိုက်စားဒီအစိုးရလက်ထက်မှာဖွဲ့စည်းထားတဲ့အဲ့ဒီလိုက်စားမတက်ဖြတ်ရေးကော်မရှင်ပေါ့နော်အဲ့ဒီကော်မရှင်ရဲ့ဒီအငယ်ပြောတဲ့ဒီအချင်းပြခြားသားမှုတွေပေါ်မှာဆောင်ရွက်နေမှုအပေါ်မှာရောအငယ်ဘယ်လိုသုံးသပ်ပါလဲခင်ဗျာအဂရီလိုက်စားမတက်ဖြတ်ရေးကော်မရှင်နေတော့သူတို့အချင်းပြနော်လုံဝန်တောင်လေးတက်တကြွထမ်းဆောင်လေးချောင်းကြားသိရပါတယ်သို့တော့ခုနရန်လက်ပေါ့ရစပ်ပေါ့တိတံမြင်ပါတဲ့အများပြည်သူလက်ခံနိုင်မဲ့ရလနူထွက်ပုံမျိုးတော့ပြုံစွာအားနဲ့နေပါသေးတယ်။အားနဲ့နေပါသေးတယ်။အဲ့ဒါဘာကြောင့်လဲဆိုရှင်ခုနအာဒီလက်ချက်ဖြစ်စီနေမှုနော်ခုနပြည်သူတွေကတိုင်ကြမ်းမှစုံလန်းစစ်စစ်တာတဲ့အာဒီလက်ချက်မှုတွေအများဆုံးဖြစ်ပေါ်နေတဲ့ဝန်ကြီးဌာနအခွင့်အရေးတွေရှိပါတယ်။တိုင်ကြမ်းမှုမရှိတော့လည်းပဲဒီဟာဒီမှာလိုအပ်တယ်လို့ပြောလေခုနထဲထဲဝင်ဝင်ရောက်ပြီးမှစုံလန်းစစ်စစ်တဲ့လို့ထင်ပါလေ။ဟုတ်ကဲ့အင်ဂျယ်အားလုံးပြန်ကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။